မင်္ဂလာပါရှင်ဧပြီလ10ရက်နေ့မြစီမနျူစာဝါမြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစ်ကျွန်မကတော့မှုပါအခုတက်ဆက်ပေးသွားမယ့်သတင်းတွေကတော့မော်လမြိုင်ရောက်ရှိနေတဲ့ဒုတိယဗိုလ်ချုပ်မူကြီးဆိုဝင်းကိုဒရုန်းနဲ့ထပ်မံတိုက်ခိုက်ဖို့ဆိုတဲ့သတင်းမြမအရေးဘက်ပေါင်းစုံနဲ့ဆွေးနွေးရမယ်လို့ထိုင်းဝန်ကြီးချုပ်ပြောတဲ့သတင်းနိုင်ငံရေးစနစ်ကမိမိတို့ကိုလစ်လျူရှုထားကြောင်းအစိုးရကိုတောင်ကိုရီးယားလူငယ်တွေအပြစ်တင်တဲ့သတင်းထိုင်ဝမ်မှာငလင်ဘေးထံတင့်သူတွေကိုရှာဖွေဖို့ရဲခွေတွေကိုအသုံးပြုခဲ့တဲ့တဲ့အပါဝင်အခြားစိတ်ဝင်စားဖွယ်တဲ့တဲ့တွေကိုလည်းတင်ဆက်ပေးသွားမှာပါ။စစ်ကောင်စီရဲ့ဒုတိယခေါင်းဆောင်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကိုဧပြီလ9ရက်နေ့နေ့လယ်တနာရီခွဲအချိန်ကမော်လမြိုင်မြို့အရှိတောင်တိုင်းစစ်ဌာနချုပ်ရတ္တခအတွင်ရောက်ရှိနေတော့မှဒရုန်းနဲ့ဒုတိယအကြိမ်တိုက်ခိုက်ခဲ့တယ်လို့ Alpha Bat Drone Force ကထုတ်ပြန်ပါတယ်။အရှိတောင်တိုင်းစစ်ဌာနချုပ်ရတ္တခအတွင်းမှာရှိတဲ့အာကစားခန့်မနဲ့စစ်ရဟရင်နှစ်စီးရပ်ထားတဲ့ကွင်းနေရာတို့ကိုရှာတူော်နှီးပညာတပ်ဖွဲ့ရဲ့ Alphabet တပ်ခွဲကကာမီကာဇေဒရုန်း၅စီးနဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။နေ့ကင်း2နာရီလောက်က Alpha တို့အတွင်းသတင်းရတော့ဒူးဗိုလ်ချုပ်စိုးဝင်းရှိတယ်။စောချစ်သူပါရှိတယ်တဲ့။ဓမ္မသားဖက်ကလည်းတင်မော်ယော Jet Helicopter 13RTR-42 အစုံမဲမနေ့ကမနေ့ခရေကချတာစစ်ကောင်စီတပ်ဖွဲ့ကအခုထိပဲလို့ Alphabet Drone Force ရဲ့တပ်ဖွဲ့ဝင်တဦးကပြောပါရယ်တိုက်ခိုက်မှုတွေထိခိုက်ပျက်စီးမှုအခြေအနေတွေကိုအသေးစိတ်မသိရသေးပေမဲ့လည်းမြို့ရင်းမြို့ပြင်နဲ့တပ်ဝင်ရဲ့အတွင်းအပြင်ကိုပိတ်ဆို့ထားကြောင်း Alphabet Drone Force ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်ဧပြီလ10ရက်နေ့ညနေ 9:00 ခွဲအချိန်ကလည်းဒုတိယဗိုလ်ချုပ်မူကြီးဆိုရင်အရှိတောင်တိုက်စစ်ဌာနချုပ်မှာရောက်ရှိနေတော့တိုက်ခိုက်ခဲ့သေးတဲ့အတွက်နှစ်ရက်အတွင်းနှစ်ကြိမ်တိုက်ခိုက်ခံရတာဖြစ်ပါတယ်။ဒါအပြင်ရဟတ်ရင်နှစ်စီးတဲ့ကဒစီးပြန်တက်မရတော့တာကိုသတင်းရရှိထားကြောင်းကိုလည်းထုတ်ပြန်ချက်ထဲမှာဆိုထားပါတယ်။ဒီတိုက်ခိုက်ခံရမှုတွေနဲ့ပတ်သက်ပြီးတော့စစ်ကောင်စီကတစုံတရာထုတ်ပြန်ပြောဆိုခြင်းမရှိသေးပါဘူး။ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းဟာမြောက်ဝတီတင်ငန်းညီနောင်ကော့ဂရိတ်စစ်စင်ရေးတွေကိုအနီးကပ်ကုတ်ကဲနိုင်ဖို့အတွက်အရှိတောင်တိုင်းစစ်ဌာနချုပ်ရတ္တခကိုရောက်ရှိနေတာဖြစ်ကြောင်းကိုလည်းရှာတူဝတ်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။မြမအရေးဖက်ပေါင်းစုံနဲ့ဆွေးနွေးရမယ်လို့ထိုင်းဝန်ကြီးချုပ်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။သတင်းပြည်စုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါ။မြမနယ်စပ်အခြေအနေနဲ့ပတ်သက်လို့ထိုင်းဝန်ကြီးချုပ်ဦးဆောင်တဲ့ထိုင်းအစိုးရကဧပြီ9ရက်နေ့ကအရေးပေါ်အစည်းအဝေးတရက်ကိုခေါ်ယူကျင်းပခဲ့ပြီးနောက်မြမအရေးဖြည့်ရှင်ရေးကိုဖက်ပေါင်းစုံနဲ့ဆွေးနွေးဖို့လိုတယ်လို့အစည်းအဝေးအတွင်းထိုင်းဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်။စစ်ကောင်စီနဲ့လက်နက်ကင်ပြန်ခုခံနေတဲ့အဖွဲ့တွေကြားတွဲဆောင်ဆွေးနွေးပွဲတရက်ပေါ်လာဖို့ကြိုးစားတဲ့နေရာမှာထိလွယ်ရှလွယ်ကိစ္စတွေရှိလာကြောင်းအားလုံးနဲ့စကားပြောဆွေးနွေးဖို့လိုအပ်တယ်လို့သူကဆိုပါတယ်။ထိုင်းနဲ့မြန်မာနယ်စပ်ကုံတွယ်ရေးအဓိကမြို့ဖြစ်တဲ့မြဝတီဒေသအတွင်းမှာတိုက်ပွဲတွေပြင်းထန်နေချိန်ထိုင်းအစိုးရကအရေးပေါ်အစည်းအဝေးခေါ်ယူခဲ့တာပါ။မြန်မာစစ်ကောင်စီကအင်အားနည်းလာပြီဖြစ်လို့မြန်မာနဲ့ဆွေးနွေးမှုတွေစတင်ဖို့အချိန်ကောင်းဖြစ်တယ်လို့ထိုင်းဝန်ကြီးချုပ်ကရိုက်တာသတင်းဌာနနဲ့အင်တာဗျူးမှာလည်းပြောကြားထားပါဗျ။မြန်မာနိုင်ငံအခြေအနေဟာထိုင်းနိုင်ငံအတွက်အလွန်အရေးပါတဲ့အနေအထားမှာရှိနေတာကြောင့်မြန်မာနိုင်ငံတည်ငြိမ်ရေးနဲ့ငြိမ်းချမ်းရေးအတွက်ထိုင်းအစိုးရအနေနဲ့ဗတ်ပေါင်းစုံပူးပေါင်းဆောင်ရွက်ဖို့အဆင်သင့်ရှိနေကြောင်းထိုင်းဝန်ကြီးချုပ်ဆရတာတာဗီစင်ကပြောပါဗျ။မြန်မာအရေးကိုတွင်တွင်ကြဲကြဲဆောင်ရွက်ဖို့ထိုင်းနိုင်ငံကြ ాయి ဝန်ကြီးဌာနကဦးဆောင်ပြီးလုပ်ငန်းကော်မတီတစ်ခုဖွဲ့စည်းခဲ့ကြောင်းအဲ့ဒီကော်မတီကနေနိုင်ငံရေးစီးပွားရေးလူမှုရေးကိစ္စတွေကိုဆောင်ရွက်ဖို့ရှိကြောင်းအစည်းအဝေးမှာဆွေးနွေးခဲ့တယ်လို့ထိုင်းအစိုးရအဖွဲ့ကထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံသားရေးဝန်ကြီးပန်ပရီဘာဟီတာနူဂရာကလည်းမြန်မာပြည်အရေးဖြည့်ရှင်ရမှာထိုင်းနိုင်ငံကဗမ်းမလိုက်တဲ့မူဝါဒကျင့်သုံးနေတယ်လို့သတင်းတောက်တွေကိုပြောခဲ့ပါတယ်။စစ်ပွဲတွေကြောင့်အုံရင်စွန့်ခွာရသူတွေကိုလူသားချင်းစာနာတဲ့အကူအညီတွေပေးသွားမှာဖြစ်တဲ့အပြင်တစ်ချိန်တည်းမှာနေဆက်ကုံသွေးရေးကိစ္စအပါအဝင်ထိုင်းနိုင်ငံအပေါ်ရိုက်ခတ်လာနိုင်တဲ့အနေအထားတွေအတွက်ပြင်ဆင်ထားဖို့လေဝန်ကြီးချုပ်တာဗီစင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။စစ်မီးရှိန်မြင့်လာနေတဲ့မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးကျင်းပခဲ့တဲ့ထိုင်းအစိုးရဝန်ကြီးတွေရဲ့အရေးပေါ်အစည်းအဝေးမတိုင်ခင်မှာထိုင်းနိုင်ငံသားရဲ့ဝန်ကြီးပန်ပရီကငြိမ်းချမ်းရေးအတွက်ပဋိပက္ခမှာပါဝင်သူတွေအားလုံးတွေ့ဆုံဆွေးနွေးကြဖို့တိုက်တွန်းသလိုစစ်ပေးရှောင်တသိန်းလောက်ကိုလက်ခံထားပေးဖို့ပြင်ဆင်ထားကြောင်းပြောကြားခဲ့တယ်လို့ဘန်ကောက်ပို့သတင်းစာမှရေးသားထားပါတယ်။စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေကိုဖေဖော်ဝါရီ10ရက်မှာအသက်သွင်းလိုက်ပြီးနောက်ထိုင်းအစိုးရဘက်ကဖေဖော်ဝါရီလမှာပဲမဲအစောက်အပါဝင်တက်ခရိုင်မှာအစင်းတိုင်ဖို့ညွှန်ကြားချက်တစ်ခုကိုထုတ်ပြန်ခဲ့ပြီးမြန်မာနိုင်ငံမှဝင်ရောက်လာသူတွေအပေါ်တင်းကြပ်မှုတွေလှုံ့ဆော်ခဲ့ပါတယ်။
ထိုင်းအစိုးရကဒီလိုတင်းကျပ်ခဲ့ပြီးနှစ်လအကြာမြဝတီမြို့အနီးတစ်ဝိုက်တိုက်ပွဲတွေပြင်းထန်နေချိန်မှာမြန်မာပြည်ကစစ်ဘေးဒုက္ခသည်တိုင်းနဲ့ချီပြီးလက်ခံဖို့ပြင်ဆင်ထားတယ်လို့ပြန်ပြောင်းပြောလာတာလည်းဖြစ်ပါတယ်မြန်မာထိုင်းနယ်စပ်ကုံသွယ်ရေးမြို့ဖြစ်တဲ့မြဝတီမြို့မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေပြင်းထန်လာချိန်မှာထိုင်းအစိုးရထိပ်ပိုင်းခေါင်းဆောင်တွေကသဘောထားပြောင်းလဲလာတာလည်းဖြစ်ပါတယ်နိုင်ငံရေးစနစ်ကမိမိတို့ကိုလစ်လျူရှုထားကြောင်းအစိုးရကိုတောင်ကိုရီးယားလူငယ်တွေအပြစ်တင်တဲ့တင်ကိုကိုနေဦးမောင်ကတင်ဆက်ပေးမှာပါတက်ကြီးမဲဆန္ဒရှင်အရေးအတွက်ကပုံများနေတဲ့နိုင်ငံရဲ့ပါလီမန်မှာကိုစားပြုမှုနေပြီးမဲဆွေစီအိုရေးမှာလစ်လျူရှုခံနေရတဲ့တောင်ကိုရီးယားလူငယ်တွေကနိုင်ငံရေးစနစ်ဟာသူတို့ကိုလူယာမသွင်းတဲ့အကြောင်းအပြစ်တင်လိုက်ပြီးတချို့ကဧပြီလ10ရက်ရွေးကောက်ပွဲမတိုင်မီဆန္ဒထုတ်ဖော်ခဲ့ကြပါတယ်မျိုးသားလွတ်တော်ရဲ့အမတ်နေရာ300အတွက်ရွေးကောက်ပွဲဟာတောင်ကိုရီးယားသမိုင်းမှာပထမဆုံးအဖြစ်အသက်60နှစ်အထက်မဲဆန္ဒရှင်တွေကအသက်20နှစ်30ကြားမဲဆန္ဒရှင်တွေထက်ပိုများနေကြောင်းတင်ဝင်အချက်လက်တွေအရသိရှိရပါတယ်။ဒါဟာဖွားတည်စင်းရဲ့တစိတ်တပိုင်းသာဖြစ်ပြီးကဘာပေါ်မှာကလေးမွေးဖွားနှုန်းအနှိမ့်ဆုံးနဲ့တက်ကြီးရွယ်ကိုဥယေမြန်မြန်ဆန်ဆန်တိုးပွားနေတဲ့လူဖွဲ့စည်းဖြစ်တဲ့တောင်ကိုရီးယားမှာအိမ်အောင်ပြုမှုအလွန်မဲကျဆင်းမှုနဲ့အတူတကူတဲ့သမားဥယေစံချိန်တင်မြင့်တက်လာပါတယ်။နိုင်ငံရေးမှာလည်းတက်ကြီးတွေကလွှမ်းမိုးထားပြီးအသက်50ကျော်အမတ်ဥယေဟာလက်ရှိအမျိုးသားလွှတ်တော်ရဲ့85ရာခိုင်နှုန်းကျော်ရှိပါတယ်။ဗိုလ်တုနေ့ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်မဲ့အသက်40အောက်ကိုစလေလောင်းဥယေဟာလည်း 5.6 ရာခိုင်နှုန်းသာရှိပါတယ်။ဆိုရဲဟန်ကော့တက်တို့မှာအသက်23နှစ်အရွယ်ကျောင်းသားလီမင်ဂျီကရွေးကောက်ပွဲမတိုင်မီတရင်ဘတ်များစွာကလေးကလက်ရေးပိုစတာပြုတ်လုခဲ့ပြီးလူငယ်တွေကိုမဲပေးအောင်တိုက်တွန်းဖို့ကြိုးပမ်းခဲ့ပါတယ်။နောက်ဆုံးစာတမ်းတွေအရဗိုလ်တုနေ့ရွေးကောက်ပွဲမှာမဲပေးဖို့စီရင်ပေးထားသူအသက်18နှစ်ကနေ29နှစ်ကြားမဲဆန္ဒရှင်တွေရဲ့90ရာခိုင်နှုန်းလောက်ကပဲမဲပေးဖို့ရည်ရွယ်ချက်ရှိတယ်လို့ဆိုပါတယ်။ကရင်ပြည်နယ်မြောက်ဝတီမြို့မှာစစ်ကောင်စီရဲ့ဌာနဆိုင်ရာယုံတွေဖွလက်နိုင်ခြင်းမရှိတော့ပဲအုပ်ချုပ်ရေးလဲပတ်မှုရပ်ဆိုင်းနေပြီဖြစ်တယ်လို့မြောက်ဝတီဒေသခံတွေကအမျှစီမကိုပြောပါရယ်မြောက်ဝတီမြို့မှာရဲစခန်းဌာနဆိုင်ရာယုံတွေအလုံးပိတ်ထားပြီးတော့ဧပြီလ9ရက်နေ့မှာမြို့ပေါ်မှာရှိတဲ့ပုဂ္ဂလိကဗန်တွေဟာလည်းပိတ်လို့နေပါအခြေအနေဖြစ်တာကိုမြင်တွေ့ရတယ်လို့မြောက်ဝတီဒေသခံကပြောပါရယ်ရဲစခန်းကပိတ်ထားတယ်လေဌာနဆိုင်ရာတွေကမရှိတော့ဘူးဘာမှဗန်တွေကတော့အကုန်ဖွင့်တာမဟုတ်ဘူးတကားတောင်ဖွင့်တဝက်ပိတ်တဝက်ပဲအုပ်ချုပ်ရေးမှုယုံတွေကရက်ကွက်တွေကဟာရီရှိတာလမ်းပေါ်ကဟာရီကတော့မရှိဘူးအုပ်ချုပ်ရေးကတော့စစ်ကောင်စီဘက်ကရက်နေပြီဒါပေမဲ့တခြားအုပ်ချုပ်မှုရှိတာမျိုးတော့လည်းမဟုတ်သေးဘူးလို့မြောက်ဝတီမြို့ဒေသခံအမျိုးသားတဦးကပြောပါတယ်ဧပြီလ9ရက်နေ့မှာထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့အပြည်ပြည်ဆိုင်ရာမဲဆောက်လေစိတ်ကိုစစ်ကောင်စီဆဲလွတ်တဲ့လေရင်တစီးစဉ်တက်ခဲ့ပြီးတော့မြောက်ဝတီမြို့နယ်အုပ်ချုပ်ရေးမှုအပါအဝင်လူဆယ်ဦးကိုတင်ခေါ်သွားကြောင်းမဲဆောက်မြို့မှာရှိတဲ့မြစီမိုင်တရင်ရင်မြစ်တစ်ခုကပြောပါရယ်ဧပြီလ9ရက်နေ့မှာမြို့နယ်3မိုင်အကွာမှာရှိတဲ့မြောက်ဝတီမြို့ဆောင်တပ်ခလာရ295အနီးလေကြောင်းတိုက်ခိုက်မှုတွေရှိခဲ့ပြီးတော့ပြစ်ခတ်တံတွေကိုလည်းကြားနေရတယ်လို့ဒေသခံတွေကတော့ပြောပါရယ်တိုက်ပွဲကတော့မနေ့ကလေးကကြားနေရတာပဲပြစ်နေကြတာလေရင်လာသွားလာပြီးတဲ့နောက်မှာတော့ဒီကလည်းပြန်ပြစ်နေကြတာ BGF တွေကတော့ကားဆင်စီလောက်နဲ့မြို့ကိုပတ်နေတယ်ဘတ်တစိတ်တွေဖြုတ်ပြီးပတ်နေတာလို့မြောက်ဝတီမြို့ဒေသခံနောက်တဦးကပြောပါတယ်မြောက်ဝတီမြို့သင်ငန်းညီနောင်ဘျူဟာကုန်းနဲ့ခမရ359တရင်ကိုကိအမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်တွေကဧပြီလ5ရက်ကတိုက်ခိုက်သိမ်းယူခဲ့တာဖြစ်ပါတယ်အဲဒီနောက်မှာတော့မြဝတီခလာရ259မှာရှိတဲ့စစ်ကောင်စီတပ်သားတွေကိုလက်နက်ချဖို့ကန်လန်းထားကြောင်းသတင်းတွေထွက်ပေါ်ပြီးတဲ့နောက်ဒီကနေ့မှာတိုက်ပွဲစတင်ဖြစ်ပွားလာတာဖြစ်ပါတယ်မြန်မာထိုင်းနယ်စပ်ကမြဝတီမြို့မှာဖြစ်ပွားနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးထိုင်းဝန်ကြီးချုပ်ဦးဆောင်တဲ့အရေးပေါ်အစည်းအဝေးကိုတော့မနေ့ကကျင်းပခဲ့ပြီးတော့နှိဆက်ကုံသွယ်ရေးကိစ္စတွေကိုစောင့်ကြည့်ဖို့အတွက်လုပ်ငန်းကော်မတီတစ်ခုဖွဲ့စည်းဖို့ဆုံးဖြတ်ခဲ့ပါတယ်။အဲဒီတိုက်ပွဲအခြေအနေတွေကြောင့်မြဝတီမြို့ခံတွေဟာမြို့ကိုစွန့်ခွာပြီးတော့မြဝတီမဲဆောက်ချစ်ကြီးတတအမှတ်တကနေတဆင့်ထိုင်းနိုင်ငံမဲဆောက်မြို့ကိုတင်းရှောင်လာကြတာကိုတွေ့ရပါတယ်။ထိုင်ဝမ်မှာငလင်ဘေးဒဏ်တင်သူတွေကိုရှာဖွေဖို့ရဲခွဲတွေကိုအသုံးပြုခဲ့တဲ့တဲမှာကိုနေဦးမောင်ရဲ့ဆက်လက်တင်ဆက်မှုကိုကြည့်ရအောင်ပါရှင်။လူတွေနဲ့ယင်ဘားလုံးတဲ့အတွက်အလုတ်ပြုတ်သွားတဲ့မူးရဲ့အနံ့ငယ်ရဲခွဲတကောင်ဟာထိုင်ဝမ်ကျွန်းရဲ့25နှစ်အတွင်းအပြင်းထန်ဆုံးငလင်ကနေအသက်ရှင်ကျန်ရဲ့သူတွေကိုရှာဖွေဖို့ထိုင်ဝမ်ကယ်ဆယ်ရေးသမားတွေရဲ့အခက်အခဲကိုအကောင်ဆုံးကူညီနိုင်ခဲ့ပါတယ်။ဘော်ဒူးနေကလှုပ်ခတ်ခဲ့တဲ့ပြင်းအားရစ်စတာစကေ 8.4 အဆင့်ရှိတဲ့ငလင်ကြောင့်လူ73ဦးထက်မနည်းသေဆုံးခဲ့ပြီး1140ကျော်ဒဏ်ရာရရှိခဲ့ပေမဲ့တင်းကျပ်တဲ့ဆောက်လုပ်ရေးစည်းမျဉ်းတွေနဲ့သဘာဝဘေးအန္တရာယ်ဆိုင်ရာကျယ်ပြန့်တဲ့အသိပညာပေးမှုတွေကြိုတင်ပြင်ဆင်ထားတဲ့ထိုင်ဝမ်ဟာ
ကပ်ဘေးကိုရှောင်လွှဲနိုင်ခဲ့ကြောင်းချီးကျူးခဲ့ကြပါတယ်။ဒါပေမဲ့ငလျင်ဘိုးချက်ဖြစ်တဲ့ပွာလီယံအနီးတစ်ဝိုက်မှာမြေပြိုမှုတွေကြောင့်ဥမင်လှိုင်ကောင်းတွေနဲ့လမ်းတွေပိတ်ဆို့နေစေဖြစ်ပြီးခရိုင်တစ်ဝိုက်ရှိတောင်တန်းဒေသတချို့အသက်ရှင်ကျန်ရဲသူတွေနဲ့ဒုက္ခရောက်နေသူတွေကိုရှာဖွေခဲ့စေဖို့အခက်အခဲဖြစ်စေခဲ့ပါတယ်။ခရိုင်မီးသတ်ဌာနကထုတ်ပြန်တဲ့ဗီဒီယိုမှာပွာလီယံအမျိုးသားဥယျာဉ်အနီးကတောင်တက်လမ်းတစ်ခုကိုကန့်လန့်ပြတ်ပိတ်ဆို့နေတဲ့ကြောက်တုံးကြီးတစ်ခုကိုတွေ့တက်နေတဲ့အသက်ရှင်နှစ်အရွယ်ရဲကွေးရော်ဂျာကိုတွေ့မြင်ကြရပါတယ်။တောင်ပိုင်းခိုဆန်မြို့တော်ဝင်ကကယ်ဆယ်ရေးအဖွဲ့တွေနဲ့အတူအပြည့်စည်းများကြားရှာဖွေကယ်ဆယ်ရေးမှာအသက်ရှင်ကျန်ရသူတွေကိုရှာဖွေဖို့အထူးလေ့ကျင့်ထားတဲ့ရော်ဂျာအပါအဝင်ရဲခွေးတွေကိုစေလွှတ်ထားကြောင်းကြေညာခဲ့ပါတယ်။ကြိုင်မြော့မြို့နယ်ကျေးရွာတွေကိုစစ်ကောင်စီကလေကြောင်းကနေထပ်မံတိုက်ခိုက်ခဲ့တာကြောင့်နေအိမ်တွေမိလောင်တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါ။အပြည့်အစုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်ကြိုင်မြော့မြို့နယ်မှာရှိတဲ့ကျေးရွာတွေထဲကိုတိုက်ပွဲမဖြစ်ဘဲစစ်ကောင်စီကဧပြီ၈ရက်မှာလေးချောင်းစစ်သင်းပေါ်မြေပြင်တပ်တို့မှလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်နေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်။ကြိုင်မြော့မြို့နယ်ဓမ္မတရွာကိုလည်းစစ်ကောင်စီတပ်ကလေးချောင်းနဲ့တိုက်ခိုက်တာလက်နက်ကြီးနဲ့ပစ်ခတ်တာတွေဆက်လက်လှုပ်ဆောင်နေတာကြောင့်ဖုန်ကြီးချောင်းအပါအဝင်ရွာတွေကနေအိမ်တွေမီးထပ်လောင်နေတယ်လို့ဓမ္မတရွာဒေသခံတွေကပြောပါတယ်။ဧပြီ၉ရက်မနက်ပိုင်းမှာလေကြောင်းတိုက်ခိုက်မှုတစ်ကြိမ်ဧပြီ၈ရက်ညပိုင်းမှာလေကြောင်းတိုက်ခိုက်မှုနှစ်ကြိမ်နဲ့ဂျိုင်းမြစ်ထဲကစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာတွေကြောင့်နေအိမ်တွေမီးထပ်လောင်နေတာလို့ဓမ္မတရွာခံတအူးကပြောပါတယ်။စစ်ကောင်စီကည၉နာရီလောက်မှာလဲလေကြောင်းကနေကော်ကလင်းရွာနဲ့အန်ကစင်ရွာကြားကိုဘုံသုံးလုံးချတိုက်ခိုက်ခဲ့တယ်လို့အရှိတောင်တိုင်းစစ်ဌာနချုပ်ကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။တဆက်တည်းမှာပဲမောင်ရဝတီရေတပ်ဌာနချုပ်ကစစ်ရဲရင်နှစီကလည်းအထရန်မြင့်အဝင်ငန်တီချောင်းကနေဓမ္မတရွာနဲ့တန်ကလောင်ရွာကြားကိုတာဝေးပစ်ဒုံနှလုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့သလိုခမာယ81ကလည်းတာဝေးပစ်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးည17နာရီအချိန်မှာလည်းလေချောင်းနဲ့ထပ်မံဘုံကျဲခဲ့ပါတယ်။လက်ရှိမှာတော့အဲ့ဒီရွာအနီးမှာစစ်ကောင်စီတပ်နဲ့ကရင်မုံအခြေဆိုင်ပူပေါင်းတပ်တွေနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်။စစ်ကောင်စီလက်နက်ကြီးကြောင့်ကြံမျောမျိုးနဲ့အတွင်းကပြည်သူ 9,000 ကျော်ဟာစစ်ဘေးတိမ်းရှောင်နေရပြီးစစ်ကောင်စီကလက်နက်ကြီးနဲ့ဇက်တိုက်ပစ်ခတ်နေတာကြောင့်စစ်ဘေးရှောင်ဥယေတသိန်းအထိတိုးလာနိုင်တယ်လို့မုံဖက်ဒရယ်ကောင်စီကနေသိရပါတယ်။ဓမ္မတကျေးရွာကိုပြီးခဲ့တဲ့မတ်လ28ရက်နေ့ကလည်းစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ဒေသခံနေအိမ်ယာနဲ့ချီပြီးမိလောင်ကျွမ်းပျက်စီးခဲ့ပါတယ်။နောက်တနေ့မတ်လ28ရက်နေ့မှာလည်းစစ်သင်းဘောကနေလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်တိုက်ခိုက်လာတာကြောင့်မိထပ်မံလောင်ကျွမ်းခဲ့ပြီးရွာလုံးကျွတ်ထွက်ပြေးခဲ့ရတာပါ။မိဘအသင်းပြည်သူတွေနဲ့စစ်ဘေးဒုက္ခသည်တွေအတွက်အခုချိန်မှာစားနပ်ရိက္ခာကအဓိကလိုအပ်ချက်ဖြစ်နေတယ်လို့စစ်ဆောင်ကူညီသူတို့ကပြောပါတယ်။မိလောင်ပျက်စီးမှုတွေကိုလေ့လာစောင့်ကြည့်နေတဲ့ Data for မြန်မာအဖွဲ့ရဲ့စာရင်းအရာစစ်တပ်အာဏာသိမ်းပြီးချိန်ကနေ2024ခုနှစ်ဇန်နဝါရီလအထိနိုင်ငံတော်မှာနေအိမ်9839လုံးမိရှုဖြစ်စီခံခဲ့ရပါတယ်။မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေးအဖွဲ့မွန်ပြည်လွတ်မြောက်ရေးတပ်မတော် MLA ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA အပါအဝင်ပြည်သူ့ကာကွယ်ရေးတပ် PDF တွေနဲ့မဟာမိတ်ပူးပေါင်းတပ်တွေကကော့ဘိန်းရဲစခန်းကိုပြီးခဲ့တဲ့မတ်လကဝင်ရောက်တိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ဓမ္မတာ၊ကော့ဘိန်း၊ကော့ပေါက်၊ကော့ကြိုက်၊ကော့ဝမ်၊ကော့ဒွန်၊ကော့ပနော၊အန်ကစင်နဲ့အနီးအနားကျေးရွာတွေကိုစစ်ကောင်စီဘက်ကလေးချောင်းရေချောင်းအုံပြုပြီးပစ်ခတ်ခဲ့ပါတယ်။မွန်နိုင်ငံရေးတော်လှန်ရေးအဖွဲ့တွေဖြစ်ကြတဲ့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC မွန်ပြည်တော်လှန်ရေးတပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တို့ကတော့ဆရာနာရှင်စနစ်ကိုအတူတကွပူပေါင်းတိုက်ပွဲဝင်ဖို့ထုတ်ပြန်ထားပါတယ်။မြစီမနျူစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ဒီရှုအပိတ်ခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။